တကြံတုံးကရှင်ငိမ့်မယ်တကြံရောက်ပြီတဲ့အဲ့ဒါဘာဖြစ်တယ်လဲတကြံရောက်တာဘာဖြစ်လို့လဲဒါကတဘာဝပဲလေနှစ်ကူးတယ်တို့အတာကူးတယ်တို့ဆိုတာအဲ့ဒါငါကဘာလို့ရမှာလဲငါကတကြံကိုမကြိုက်ခဲ့ပါဘူးငါ့ကိုမသိတဲ့သူတွေကရေလာလောင်းတာလည်းမကြိုက်ဘူးငါကမသိတဲ့သူကိုရေလောင်းရတာလည်းမကြိုက်ဘူးတကြံရောက်ပြီတဲ့ဗရောက်ပင်ကလာပြောတယ်မပြောနဲ့ငါဘယ်တော့မှပန်းပန်ဘူးလို့လဲနင့်ကိုအယိုးပြိုင်ဖြစ်အောင်ခုတ်ချမဲ့သူတွေကိုပြောနေမကြောက်ဘူးလားရိုးရံငုတ်တို့နဲ့ကြံခဲ့မှာလို့ဗရောက်ပင်ကိုငါငိုကြည့်အောင်ပြောလိုက်တယ်သူဝမ်းနေသွားတယ်သူသဘောပေါက်မှာပါတကြံရောက်ပြီတဲ့အော်ဘုံလုံးရီပေါ်လုံးမလို့လားပျော်စရာပဲနော်သူများတွေငရုတ်သီးကြိုက်မိတာကိုရည်နေတဲ့သူမျိုးကငါမဟုတ်ဘူးဒါကရိုးရလေအော်ဟုတ်လားအဲ့ဒီရိုးရကိုငါမကြိုက်ဘူးငါကနင်တို့နဲ့မတူတဲ့ရိုးရတွေရှိနေတယ်ထင်တာပဲသူစိတ်ကောက်သွားတယ်ကောက်ပါစေတကြံရောက်ပြီတဲ့ဥပုံမဆောက်ဘူးလားတဲ့မျက်နှာပြောင်းနဲ့အိမ်နီးနားချင်းကစကားရော်တယ်မဆောင်ဖြစ်ပါဘူးတကြံတွင်းအောင်မဆောင်ဖြစ်ဘူးဆိုတော့စကားတဝက်နဲ့သူရက်သွားတဲ့ငါရဲ့မျက်လုံးတွေကမီလီယံကိုသူမြင်ဟန်တူပါရဲ့တစ်နှစ်မှာငါရဲ့လောက်ဖះစကားနားထောင်နေသူကများလို့ငါမပြောပေမဲ့သူနားလေသွားတယ်သူလဲထွက်သွားတယ်သွားပါစီတကြံရောက်ပြီတဲ့အကူလေးကပြောတယ်နင်တို့ရွာမပြန်လာကြဘူးလားတဲ့မလာပါဘူးအကူလေးညိုထွေးတို့မြို့မှာပဲတကြံကြမလို့ဆိုတော့အေးပေါ့လေအခုတော့နေရမြို့သူကြီးဖြစ်သွားပြီကိုအဲ့လိုတော့မဟုတ်ပါဘူးတကြံရောက်တိုင်းညိုထွေးကစိတ်ထွေတတ်လို့အိမ်မဆိုးတွေမလို့ပါလို့ပြောတော့သူငြိမ်သွားတယ်သူသိပါတယ်တကြံတုံးကတဲ့ချောင်းဖြတ်တထားပေါ်မှာငါထိုင်နေတော့ငါ့ကိုနောက်ကျောကနေရေပုံးလိုက်လောင်းချလိုက်တဲ့သူဟဲ့သူ့ကိုနင်ဘာလုပ်လိုက်တာလဲရေထဲတွန်းချလိုက်တာလေဘာလို့တွန်းချတာလဲနင့်ကိုရေလာလောင်းလို့လေတကြံမဲဟာလောင်းမစီပေါ့ငါမကြိုက်ဘူးနင်မကြိုက်တာ तू ကဘယ်သိပါမလဲနင်ကသူ့စားရန်တွေ့နေရလားနင်သိပြီပေါ့ဘာလို့သိရမှာလဲငါ့ကိုရေလောင်းမဲ့သူရှိရဲ့ဆိုတာနင်လဲထွက်သွားတယ်နင်နောက်ကျောဘောကဝင်ဒိုရိတ်တွေငါမြင်လိုက်တယ်တကြံတုံးကတဲ့စပယ်ပန်းယူမလားမယူပါဘူးငါမှပန်းမပန်းတတ်တာသူများတွေလူပန်းပေါ့ငါဝါသနာမပါဘူးအစမ်းကြီးပဲယော့ငါလက်ထဲကငါပြောရွက်နဲ့ထုတ်ထားတဲ့စပယ်ဘူးတွေငါဖျားကတ်လိုက်တယ်နော်တကြံတုံးကတဲ့ငါလီနဲ့လိုက်ခဲ့လीနေပဲသွားမလို့လဲဟိုဘက်ကန်ကအလှမလိုက်တော့ဘူးအုံးတန်ပေါင်းနေကြိုက်တယ်မလားမကြိုက်တော့ဘူးလှီစီရတာတော့ကြိုက်ပါတယ်ဟာဝေးသွားတဲ့လှီကလေးပေါ်ကဝမ်းနေနေတဲ့လော်တက်ခက်ဟန်ကိုငါမြင်လိုက်တယ်အဲ့ဒါနင်ပါပဲတကြံတုံးကတဲ့ငါဘာပေးလိုက်ရမလဲဘာမှမပေးပါနဲ့နေရှင်းနေလာမယ်မလားထင်တာပဲကျောင်းပြန်တက်ရတော့မယ်ဆိုဟုတ်တယ်သွားပါလေငါပြန်တော့မယ်အင်းမဝမ်းနေနေတဲ့နောက်ကျောပြင်ကဘာကိုပြောပြနေရလဲလက်မကြည့်လိုက်နဲ့နော်ငါမျက်ရည်မကျချင်ဘူးတကြံပေါင်းများစွာလေယူတိုက်တဲ့တကြံဟာငါ့ကိုထွေပြားစေတတ်သလားຫນွေဦးဟာငါ့ကိုယူစေတတ်သလားအရှိဘက်ကမ်းပါကိုမျောကြည့်နေမယ်နေအနောက်ဘက်ရဝန်းကိုမျက်နှာမူနေတဲ့ငါတ
တခါတော့ကတကြံအခါတဲ့